ပါတယ်ပရမောဆုံးတောင်ဆက်ပြီလာဖို့တိခေါန်ကကိုခိုင်းဆုံးတိဆူထော်ရီမျိုးဆောင်သူဆိုရီတိခေါန်ကိုတောင်ဆူထော်စာပြိပါတယ်မောင်ပရမရုနဲ့စိတ်တရာချီရမှာမျိုးမြဆိုးလက်ရှိနေပြီကအေရီယာပရောင်ဘတ်ပလိုလိုမရိုက်နေရာမှာရာဟုနေတွဲကောင်းနေရာဟုနေပါတယ်သူ့ရဲ့ခန်းစားချက်ကနေပြီကရခိုင်လူမျိုးတတ်တိကရေဖို့တီနဲ့ထပ်တူခန်းစားဆောင်လို့ပါဆိုပြီးကနောက်ပြီးကပရီတွန်ကတစောင်းရှိတိတဲ့တော့နောက်လေမှုတစ်ခုကိုလက်ကန်ထားပြီးကထော်ရဆောင်လို့နေပါဆိုပြီးကတောင်ဆိုပီတာစာပြိပါရီဟုတ်ပါရဲ့ကိုခိုင်ဆိုရဲ့မျိုးဆောင်သူဆိုရီတိခေါင်ရှိကိုခန်းစားနောက်ဆောင်ပြေးကြပါမယ Read and go